ஹலோ ஹலோ டெஸ்டி 1 2 3 4 5 6 7 8 9 10 யாரா கோய் பாலோ நீ பலோ யாய் ஊட்டி மா மைசன் நீ நீ பியோசா சீலோ பாரு ஹோலே ஹோவா சோலே நே சிசலன் லே யோசாவு ஜினு தலன் லே ஜிபி பாலா கோய் சிசலன் சச்சோ நைபே ஜிபிமே ஆ மீனா கோ ஏ ஹசன் ஜிபிமே கா ஜிபி லைமே நோ கோ நை ஏ யாவி ஹோ சிசி டோ ஆ மஹோ ஹோ லுங்கே டோ 2022 குனே டோ ஆ சுபா ரோ சி டலன் கடே குனே தன் அதா நே லன் ஷாக் நீ டோ தூ யாம் மே லீ அலா நு பியூ ஹ்ல பா டே மெய் ம பியூ லீ டே யா ஹா லெட் தே மா தி தி வ லன் மியா கைன் சாங் யின் கட் ஹா பா லோ லே கோய் ஹா တတိဈေးတွေကဈေးတက်နေတာကွာအဲ့တော့အဲ့ခံမတော့နောက်တနေ့ပြောင်းမယ်ဆွေးမြေဦးဟောင်းနေတဲ့ဈေးဒီများကြားကနေလှပတဲ့အပြူစင်လေးတစ်ယောက်ဟာညနေစည်းစာရဲ့အလှအပကိုခံစားရင်းဖြည်းဖြည်းနဲ့ခက်မြန်မြန်ရှောက်နေပါလေအဲ့ဒီအချိန်မှာဘိုးရဲလေးတစ်ယောက်အင်ဂျီမပါပစိုးကတောင်းကြိုက်ပြီးရောက်လာပါတယ်စတာပါစစ်သူကြီးဘိုးရဲလေးရောက်ရှိလာပါတယ်ပခုံးအထက်မှာပေါက်ပြားကြီးထမ်းလို့ပေါ့ဘိုးရဲလေးဟာမိမ့်မပြူလေးနဲ့အကြည့်ချင်းဆုံးရင်းတွေခုံပြီးပိတ်တာတို့အချစ်စိတ်ငယ်တဲ့ရောက်ကဆော့ပင်နဲ့ဆွဲထားတဲ့မုတ်စိတ်မွေးတွေကိုပုတ်နေပါတယ်ဒီလိုနဲ့ဘိုးရဲလေးတယောက်ရင်ထဲကမြစ်တာတရားတွေဖွင့်ဟဖို့အတွက်ကွာတတနဲ့ရှောက်လာပါတယ်မိမ့်မပြူလေးကိုလှမ်းခေါ်ကနေမှအာကောင်ချက်လာ၍အိမ်သာထဲဝင်သွားပါတယ်โอ้ยอะเลยกองแกยောက်กันนี่มาบลูผิดตาเลยอ้าวะละกว่าရှင်แท้มาไม่ยู้ไม่ย่อดิผิดพี่แล้วฉิไม่ไก่มีเล่ไม่ไก่มีเนี่ยวะกว่าอีปาจินตะโลโลตีปอกฉินตะโลโลผิดพี่แล้วไอ้หน่าแล้ววนตัวละไอ้หน่าแท้ก็นี่เปลี่ยนอถั่วมาฮะหินโออ๊ะไม่มาเปียวเลี้ยวก็ไม่ต้วยดอบาอ๋อเมยลูกง่าเยซุปเปอร์พาวเวอร์ก็คุยลูกอนั่นคันในซวนเบငါအနံ့ခံရမယ်အနံ့ခံစမ်းရှူစမ်းရှူစမ်းရှူစမ်းဟုတ်ပြီဒီဘက်မှာအနံ့ခံရင်ဖြစ်အဲ့ရမှနိုးလာပါတော့လေပြီးပြီအာကိုကြီးကလည်းဆော်လေးနဲ့တော့မတွေ့ရသေးပြီးလို့မရသေးဘူးပြာပြီးပြီရအောင်မလုံးဆက်ရှိသေးလေဟာမရအောင်မရအောင်ဆော်လေးနဲ့တွေ့တဲ့ခါပြည့်ရေးပဲမရေးပြည့်လေပြီးညစ်မှာနော်အခဲရတော့တူတူအေးရေးပြီးမရေးပြီးမှာတကယ်ညစ်တယ်ဘလူကောင်လုံးသိရရမနှိမ့်တော့ဒီမထိုင်အဲ့လိုနဲ့ဒီဘက်ခေရောက်လာတယ်ဘိုးရဲလေးတယောက်ဆော်လေးကိုရှာဖို့အတွက်တက်ကုံမျိုးမှာစထွက်တယ်မထွက်ခင်တွေးပူအနေနဲ့တိုက်ထိုးတယ်ဩအဝင်ထွက်မားနေလို့အထွက်ဆိုင်ပေါ်မှာပြန်ထိုးတယ်ဒိုက်ကဘာလို့ထိုးရလဲကိုကြီးအာဒိုက်ကဘာလို့ထိုးလဲဆိုတော့ဟောကွာညီလေးကအနံ့ခံပြီးတော့ဆော်လေးကိုရှာမှာရှာမယ့်နေရာကဟိုးတောင်ပေါ်ကိုခြေချင်းလျှောက်ပြီးသွားရှာမှာဆိုတော့တွေးပူအနေနဲ့ဓာတ်အရင်ထိုးတာဘာကွာအမင်းသားကိုဇက်နာအောင်အမင်းသားကိုတနာအောင်လှုပ်ထားမှဇက်နာပြီးဇက်ရှင်တက်မှာအေးမြတဲ့တောင်ပေါ်လမ်းကလေးမှာနေပူပူနဲ့အနံ့ခံရင်းလျှောက်လာလိုက်တာဘယ်နေရာလဲမသိရောက်လာတဲ့အချိန်မှာတော့ဘိုက်နာပြီးလမ်းမေးခြုံနဲ့ဝင်တိုးပါလေဤပါပြီးနောက်ဆက်လျှောက်တယ်လမ်းမှာတွေ့တဲ့ဆိုင်ကယ်သမားကားသမားတွေကဇနာအောင်လို့ဆိုပြီးတော့ဘသူမှခေါ်မတင်ပါဘူးအဲ့ဒါနဲ့ဘိုက်နာပြီးဤထပ်ပါတယ်ဟာကိုကြီးဇလန်ကလည်းတလန်လုံးဤပဲပါနေတော့ပဲပိုက်တာဂိုရာသီအိုရီကလမ်းမြများရှောင်းရင်ဤမြများပါတယ်ဟုတ်လို့လားသူအဲ့ဒါလို့ရှောင်းရင်နဲ့လမ်းမှားပြီးအောင်ပန်းမြုပ်ကိုရောက်လာတယ်ဆိုင်းဘုတ်ကိုလက်ပြနှုတ်ဆက်လိုက်တာယထာဘော်ရောက်သွားရောယထာဘော်ကအစင်းနှင်းကြမှာကျိုးသူမရှိတူတဲ့ယနေ့ရင်ကလောဘူတာရောက်သွားတယ်
အဲ့ဒီအချိန်မှာစောက်ရမ်းချောတဲ့ဘဲတွေကိုတွေးလိုက်တယ်ပြီးတော့နှစ်ပေါင်း200ကျော်တက်တန်းရှိတဲ့တပင်ကြီးနာကိုဖလုတ်ခနဲ့ရောက်သွားပြီးဇွားခနဲ့တွေးလိုက်တယ်အော်ငါလည်းဒီတပင်နှစ်ပင်လိုပဲအကြာကြီးပူးကျင်လိုက်တာကွာတဲ့ဆက်ပြီးတော့ချစ်ရတဲ့သူရဲ့အနံ့ကိုခံရင်းခံရင်းခံရင်းနဲ့အိမ်မဲမဲကြီးနာရောက်လာပါတယ်အဲ့ဒီအချိန်မှာပဲ အဲ့ဒီအချိန်မှာပဲစောင်းရမ်းချောတဲ့ဘဲတွေကိုတွေးလိုက်တယ်ဒီလိုနဲ့ဘသူအိမ်မမ်းမသိတဲ့အိမ်ကိုဘာကိစ္စမှမသိပဲဝင်လာတယ်အဲ့ဒီအချိန်မှာဆောင်းရမ်းချောတဲ့ဘဲတွေကိုတွေးလိုက်တယ်အဲ့ဒါပဲပြောမှာမလားဟုတ်အဲ့ဒီအချိန်မှာ ဆောင်းရမ်းချောတဲ့ဘဲတွေကိုတွေးလိုက်တယ်ဒီလိုနဲ့အနံ့ခံရင်ခံရင်အချစ်ရဲ့အစေးညွန်ရလက်အချမ်းပုံတံတန်ရှိတဲ့လက်ချမ်းပေါ်မှာထိုင်ပြီးငေးနေတယ်ငေးနေတယ်ငေးနေရင်းနဲ့လက်ချမ်းကလဲတာပိုးမြန်လာတယ်အဲ့ထက်မြန်သေးတယ်မြန်သေးတယ်မြန်သေးတယ်အဲ့ထက်ပိုးမြန်သေးတယ်ပိုးမြန်သေးတယ်မြန်သေးတယ်မြန်သေးတယ်လက်ကားစားတာပါနောက်ဆုံးမှတော့ညီလေးရှာနေတဲ့သူမကိုမိုးရွာကနီး မိုးအုံမျက်မှန်တက်ပြီးတော့တွေးလိုက်တယ်ရေစာလိုက်တာကွာဟမ်ရေစာတယ်လို့အော်ရမယ်ချစ်ရတဲ့သူနဲ့တွေးရတဲ့အချိန်ဟာကဘာလောကကြီးခဏရတန်သွားတယ်လို့ပဲငါထင်နေမင်းနဲ့စုံနိုင်လေ အဲ့လိုဖြစ်သွားတတ်ကြပါတယ်ကိုယ့်ရဲ့အချစ်ကိုတချင်းလေးနဲ့ပြေးဖက်တယ်ကာတူကာစေရာတာအိုစာပရေဂျီဟာနေဟီဂျာတာဆွန်ပါပရေကီရာတာလမ်ဘီရာလမ်ဘီရာရီကတေတီစံဂီရာစံဂီရာရီအဲ့ဒါမမိုက်ပါဘူးမချယ်ရီတဲ့အတန်ခဏသုံးမယ်ကာ ကိုမင်းကိုရှာလဲရတာကွာမြန်မာနိုင်ငံနဲ့မဲ့ဟဲ့နင်ဘယ်ကောင်လဲဒီနားတော့မှလိုက်တောင်စားနေကလေးလားမမပိုင်ပါလားမောင်လေးထမင်းကမင်းမပါလို့တော့ရောင်းစားကြောက်ကူလီကောထူရထူရခွာထိုးတဲ့ဒုတ်တန်းကြီးနဲ့ထိုးတယ်ခွာထိုးတယ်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 ဟာဟာဟာအဲ့ဒါလည်းမိုက်တယ်ထိုးရထိုးရထိုးရအထိုးနဲ့ပြီးသွားတယ်အဲ့ဒါလည်းမိုက်တယ်နော်ရ အဝလီပြေးရမယ်ကုတ်လေးကိုကျွတ်ကြတယ်အဲ့လိုလေးပြေးရမယ်ဒါဒီလိုခက်ကရုပ်မလိုက်ဘူးနည်းနည်းဖက်လို့ဟိုတင်ထားလို့ရလားတို့လားမုန်းဆွမ်းလို့တင်ထားပြင်တရာမတို့တို့တို့ဒါမျိုးတင်ထားပါမဟုတ်ဘူးဟိုဘက်လိုက်ကိုအင်းရလား 3 2 1 go ไอ้คณะนี่บ่อยากอยู่บ่ว่าป๊าป๊าได้ทุอยากทุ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 อยากคว่าทุนี่ทุนี่ยายโอ้ยเลล่ะอ้อยบ่ยอมมาเนาะ